ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုတယောက်ကတော့ကိုတိုးပါဟုတ်ပြီဟုတ်မြင်းမူမှာနေပါတယ်မြင်းမူမြို့မြင်းမူမြို့ဟုတ်ပြီအသက်က32နှစ်ပါဟုတ်ပြီတောင်သူတယောက်ပါဟုတ်ပြီဗျာဟုတ်သူရေးထားတာလေးကတော့ဆရာကြီးခင်ဗျာတဲ့လဲထန်းထားရင်တဲ့အားဆိုင်တွန်းရာကနေတဲ့ရင်ပတ်အောင်ငနေဖြစ်ကအသက်ရှူကျက်ပြီးတက်သွားပါရဲ့လဲလဲထန်းထားရင်ဩလဲကိုလဲထန်းထားရင်အားဆိုင်တွန်းရာကနေတဲ့ရင်ပတ်အောင်ငနေဖြစ်ကအသက်ရှူကျက်ပြီးတက်သွားပါရဲ့ဟုတ်အဲ့ဒါကတော့လူအပ်တဲ့အင်အားတဲ့ပို့ပြီးတော့ရှိတဲ့အထက်အင်အားကိုလူအပ်တဲ့သုံးပြုစနဲ့အားတဲ့ညှစ်သုံးလိုက်တဲ့ခါကျတော့ဟုတ်အထဲမှာရှိတဲ့ကြွက်သားတို့အသားတို့အဲဒီမှာအဓိကအောင့်သွားတယ်ဆိုတော့လေပေါ့ဟုတ်လေညက်သွားတယ်လို့ခေါ်တယ်ဟုတ်ကဲ့လေညက်သွားလို့ခံစားရတာပါဟုတ်အဲ့ဒါကိုတကယ်တော့သိတယ်ဆိုတော့အောင်ဆိုလို့ရှိရင်ဒီလိုခံစားရလို့ရှိရင်ချက်ချင်းရက်လိုက်ပြီးတော့နော်တနေရာမှာလေတနေရာနေရာမှာမက်မက်လေးရက်ပြီးတော့ဝါဝလေကိုနှာခေါင်းနေတဝရှူသွင်းအဲ့ခံစားနေရတဲ့နေရာတစ်ယောက်လေရောက်အောင်ပို့မယ်လို့စိတ်ထဲမှာရည်စွယ်တဝရှူသွင်းပြီးရင်ပါဇက်ကနေတော့ဟာပြီးတော့ဟာကိုုံရှိရှိထုတ်ပြီးရင်နှာခေါင်းရှူသွင်းလေကိုပြန်ထုတ်အဲ့လိုအကျဉ်20လောက်လုပ်ပေးပါလုပ်ရင်ကိုသက်တာမှာမသက်တာသေးဘူးဆိုလို့ရှိရင်လမ်းလေးလျှောက်ရည်လေးနည်းနည်းတော့စီးပါညာသွားပြင်းသွားပြက်နော်အပူရော့အပူရော့အောင်လုပ်တာနော်စီတော့လည်းအပူရော့တယ်ရေတော့တော့လည်းအပူရော့တယ်ပြီးရင်လေဝဝရှူအဲ့လိုလိုလေးရှင်တာရောကလိုလိုလေးတက်တာတော့မှာပါလို့နောက်ထပ်လှဲကိုတယ်မဟုတ်ဘူးဘေးအရာကိုပဲဖြစ်ဖြစ်သုံးသင့်သုံးအပ်တဲ့အင်အားတွေပို့သုံးရင်လူလာထိတာပဲနော်ထိတာအခွက်အတွက်ကြွက်သားလောက်တွေဖြစ်မှာအကေရွေများအယူအစ်စ်တွေပေါ့နော်အယူအစ်စ်တွေအဲ့ဂျားတွေကိုသွားဖြီးထိပြီဆိုတော့စေကူရံတိတ်ခက်ခဲသွားပြီ။ဘာလို့လဲအဲ့မှာအရွတ်ပြားတွေရှိတယ်။ဟုတ်။နော်တချို့တအားယောင်သွားတယ်။ချို့ဆိုလို့ရှိရင်ထမင်းတော်မစားနိုင်ဘူး။စာရည်လို့မရဘူး။အဝိရည်စုံမလေနိုင်ဘူး။စပင်းမဖီးနိုင်ဘူး။ကြည်သီးမတတ်နိုင်ဘူး။ဟုတ်။ပိုးဆိုးစီးလို့မရဘူးဆိုရင်လူကြီးတော့လူကြီးတော့လူကောင်းကြီးအကောင်းကြီး။ဟုတ်ကဲ့။ဘေးလူကဟန်ဆောင်နေလို့ထင်ရတယ်တဲ့။ခံစားရတယ်တကယ်ခံစားရတာပါ။ဒါကြောင့်အားလုံးပါပဲ။အမျိုးသမီးအမျိုးသားအားလုံးအလုံးမှန်သမျှနော်ဝန်နဲ့အားလေးနဲ့မြားဆိုစကားလုံးရှိတယ်မြတ်တာအောင်ပဲအားကိုသုံးပါလို့အဲ့ဒါလေးအမှတ်တရပြောချင်ပါတယ်နော်သူဆက်ပြီးရေးထားတာကတော့သူအဲ့လိုတက်သွားပြီတဲ့ဝိုင်းနှိပ်လိုက်တော့တက်တာလာပါတယ်ဟုတ်ပြီမန္တလေးတက်ပြီတဲ့နှလုံးအထုကုနဲ့ပြပါတယ်ဟုတ်ပြီဗျာဟုတ်ရင်ဘက်တက်မှန်လေတဲ့ကောင်းပါတယ်ဟုတ်ပြီတလာခွဲကြတယ်တဲ့တိတ်မတက်တာပါဘူးတဲ့ဟုတ်ပြီဟုတ်ဓမ္မန်လေသူဓမ္မန်တို့အထဆောင်တို့အခုခေတ်ပေါ်ပေါ့နော်ဟုတ်ကဲ့ယောဂရှာဖွေကြိယာတွေပေါ့နော်ဒါတွေအကုန်ကောင်းပါတယ်ဟုတ်ဒါမဲ့အဲ့ဒီမှာအာနိကျတကူကအယူကိုရိုက်လို့ရမယ်ကြွက်သားတွေရိုက်လို့ရမယ်နော်အင်တာနက်အော်ဂန်လို့ခေါ်တဲ့အထက်ရိုက်လို့ရမယ်ဒါမဲ့လေရောရိုက်လို့မရအောင်လေရကြောင်းကြောင်းကျွကျွဆက်ဆက်ပြီးတော့ပဲဒီရကြောင်းလို့မြမစီးပညာကကြာရှည်ခစ်ဘလောက်တူးတလာတူးတလာမြမစီးပညာမတိမ်ကုန်မြမစီးပညာမှာ၄မျိုး၈၀ရှိတယ်ဟုတ်အဲ့၄မျိုး၈၀ကိုအများနာလဲချုပ်လိုက်လို့ရှင်၄၆မျိုးထွက်လာတယ်အဲ့၆မျိုးမှာဒီသားရဲ့အင်္ဂါကြီးငယ်တွေသွားတဲ့လေအာနေသွားတာကဲဘာဖြစ်လို့အာနေလဲဆရာကြီးရဲ့လူမင်းဒါကအကျော်အဆက်အစားများရင်အာနေတယ်နော်အချူအစိတ်အစားများရင်အာနေတယ်အာနေတယ်မလဖေးအချူအမြဲတောက်မယ်ဘူဒီကျော်ရငမုတ်ကျော်တို့လိုအကျော်ဆိုင်မှာအကျော်ကြီးစားမယ်ထမင်းစားတယ်ဟင်းချက်တယ်ငပိရငူကြီးမြဲမြဲစားမယ်ဆိုရင်ဒီရောကပျောက်ဆရာအကြောင်းမရှိဘူးအကျော်ဆန်နော်ဟုတ်ဒါပေမဲ့ကြိုက်မကြိုက်နဲ့မဟုတ်ဘဲနဲ့တင်းမတင်းဆိုတာအချင်းနဲ့အခါကိုနေစဉ်နော်နေစဉ်ကိုထမင်းစားဝိုင်းမှာမေဇီလူရဲ့ဟင်းဂျူလေးခွေရောင်ရဲ့ဟင်းဂျူလေးနော်ကြိုင်ရင်ငါးသီးကိုပြုတ်ထားတာမျိုးမကြည်သီးမဲ့နဲ့ပြုတ်ထားတာမျိုးအကျော်မဖြစ်အောင်နော်ဟုတ်ကဲ့အဲ့လိုအစာလေးစားမယ်ဆိုရင်စေးတမြအားကိုးပါတယ်လို့ပြောချင်ပါလေဗျာဟုတ်သူအခုတိုင်းရင်းစေးနဲ့ပြနေတာတဲ့အာယုံကျော်ညက်အာယုံကျော်အာနေတဲ့ခုတ်ကြီးပေါင်းလို့လည်းပြောပါတယ်တက်ထုတ်ထိုးပေးပါတယ်ဒါဆက်လို့ပါဟုတ်
စေးလဲပေးပါတယ်တဲ့ဆက်တော့ပါဟုတ်တတတလို့ရှိပင်မဲတဲ့အသက်ရှူချက်ပါရင်ဟောအဲ့ဒါရေကိုကူအောင်မပါတူပါဟုတ်ကဲ့ဖြစ်သားကိုပြောပြောပြမော်တော့ကူရဆရာပါနော်ဟုတ်ကဲ့အစာမကြေတာလားထင်ပြီးတဲ့ထမင်းစားရမှာတော့ကြောက်လာမိပါရဲ့အစာမကြေတာလို့ကိုယ်စိတ်ကယူဆရဲ့အထူးသဖြင့်လေညနေစာကိုအပြုတ်တော့ပါလို့ဟုတ်ကဲ့ဆံပြုတ်မြူဆံပြုတ်ကြာဆံပြုတ်ကိုကောက်ပြုတ်ပြုတ်တော့ပါလို့ဟုတ်ဆရာကြီးရဲ့အမေးအဖြေတွေကြည့်ပါတယ်တဲ့ကျွန်တော်အတွက်ဆောင်ရင်ဆောင်ရင်များညွှန်ကြားပေးပါခင်ဗျာအခုပြောပြီးပြီလေဟုတ်ကဲ့โอเคจบสัตว์ดิวชาวชิงคาอยู่ซาชื่อติมาเลยเสียอีရှင်อ่าลูกอสาวะอนาเกพยาชินจังบาสิเนี่ย